စာပြီဗျာနော်အားလုံးပဲကျွန်တော်လည်းဘီနဲ့လွင်တာပါနောဖယ်လေဒါပဲလိုက်မိနေနော်ကိုအောင်ခန့်စော်နော်အဲ့ငါကုန်းတို့ကံမိတာလေလားငါကုန်းတို့ကံမိတာကုန်းတို့ကတော့ပြောနေပါတယ်သူကတောင်တော်မြောက်တော်ချီနေတာသူကကုန်းတို့ကံမိတာလေကျွန်တော်မြင်တော့လိုက်ကောင်းနေရတာမြင်တာတနေ့ပဲပြန်နေရသေးတယ်ကျွန်တော်လည်းမကြောက်ဘူးပေါင်းနေဗျဘယ်လေးတော့ဝမ်းတော့ဝမ်းတော့ဝမ်းတော့ဗျာကျွန်တော်စပတ်တော့ဘာလို့တော့မကြားရပါတော့ကြားရပါနော်One double. One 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 double. Oneမလောက်လာပြီမြင်းမနော်အဲ့ဒီစကားကိုတားမပြောနဲ့အဲ့ဒီစကားကြီးမကြားချင်ဘူးပြီးတော့ပါပြီနော်နှစ်ပွဲသလုံးနိုင်တော့ပါပြီမပြောတတ်ဘူးကြာတော့အရာဘုံမကြည့်နေဟေးနော်ပေါင်းမြမိပေါင်းနေပြဖယ်လေးဒါတော့လို့ဖယ်ရောင်းနေတာနော်ဟဲ့ဟုတ်ပါတယ်နော်ဘယ်နိုင်တော့တာပါဘာလို့
ကောင်းနေဗျာတော့ဖေလေဟာအဲ့ဒါဖိုးတဲကိုပြောရမှာပါကိုဟိုဘက်မှာဖိုးတဲပြင်မှာတတ်ထွက်လိုက်နော်အလင်းဆက်ဟာဟာဟိုင်းနဟုတ်တယ်ပါနော်ဟုတ်တယ်ဗျာနော်လှေခုပဲလေးပါကိုကြီးဟုတ်တယ်ပါအဲတူတာစာပြီလေးကြည့်အောင်နော်ကျွန်တော်တို့ကဲမယ်ဘာလို့စောင့်နေတယ်တူတာစာပြီကိုပါပြီအော်ရောဘာလို့တာလဲလို့ခလာခလာကြီးနဲ့ဘိုင်းကြီးပြန်လာတာအော်မှန်ပါကြောက်နေဘောတယ်ကျောင်းလုံးတို့လေးဘန်းတူတာไอ้งาหลองนี้บ้าอยู่ขัดเจนเลยจ้ะเนาะงาลิ้นนี่ปอกจ้ะล่ะฮะงาลิ้นนี่ถั่วตัวซ้อยสิซ้อยสิล่ะสิปอกแก่อย่ามานอกบาเน่นะตะลิ้นเป๋ลีก็กันแล้วเปลี่ยนဝင်ตัวอีกทีเนี่ยจ้ะเราก็ไม่อติจ้ะเราไม่ตีบ่าวเนาะဘေးကြီးကစားခြင်းများတဲ့ညီကူများလည်းစောစောစီးစီးလေးကစားပေးပါလို့เนาะပေးမှာလာကျွန်တော်စီမှာလာဆက်သွဲပြီးတော့ဟိုကွဲစကန်တာနေပြီးတော့ကျွန်တော်လည်းရှားတာတွေအကုန်တိုင်ပတ်ကုန်ပါပြီเนาะဖိုက်လိုက်ဆိုတော့ဘေးလေးတော်တော်ပြုတ်ကြမှာเนาะပြုတ်ကြမှာပါအဲ့ဒါဟိုဘောင်းတစ်ချောင်းလုံးထိုးထည့်တယ်အဲ့ဒါလည်းဘယ်နဲ့မဆော်ဘယ်နဲ့ကပဒဏ်နဲ့တောင်ဆော်လာဟုတ်ကဲ့ပါကိုကြီးကျေးဇူးများကြီးပြပါတယ်ကိုဝင်းကိုထက်ဟုတ်တယ်ဘယ်လေးကရှိတယ်ဗျလဲခုမှပဲသူပွဲကြီးတွေမစော်ပဲနဲ့စီကင်မှာပဲသူကစားနေတာကနော်အခုမှပဲသူနောက်ပြီးတော့နည်းနည်းလေးတွဲပတ်လေးလည်းမရှိတာအဲ့လိုကြောင့်ဖြစ်နေတာပါမိဟောဘယ်ခင်းကနော်ဘယ်ခင်းလိုက်ပါตามหมดแล้วไงมาวะกูอ่ะไอ้ยาจีนเนี่ยโคไปเลยดีไปอ่ะตะมี้ไปเลยเนาะเฮ้ซอยซอยไทยจะลั่นตาไล我是不是要寻找路线တော်လို့ပါတယ်ဘာဖြစ်စက်နေထိုင်ကြတယ်ဖြစ်သေးဘူးနောက်တန်းတော့လည်းနေပေါ့ကြီးတယ်တော်တင်မရောက်ဘူးကနော်တော်တင်အဖေကျမ်းမကြီးမကောင်းလို့သူတွန်လေးပြန်သွားပါတယ်ပေါက်တယ်ဗျာနော်သူလက်ပါလူလည်းလို့ဆွဲချင်းဖူးမှာပဲသူရှိပြီ။ဘုန်းလေးသူလည်းဘုန်းကြီးမင်းဆိုရင်သူဘက်ကိုထိုးတော့သူဒီလိုတောင်းတဲ့ထိုးမှာသူစပီကိုထိုးတယ်။အဲ့ဒါသူတာနာအဲ့စပီရလည်းအဲ့ဒီကိုထိုးတာ။ဒါပဲလိုင်းတော့သူရောက်နေတယ်အပြင်းအပြုံးနဲ့ပဲမင်းတို့တော့ဘာလို့လဲဆိုတော့ဆွဲရလို့ဆွဲတော့ဘာလို့လဲတူးလက်ပါ
อะโคโตเล่โคโตเล่ตาจีเล่ก็เปลี่ยนละโคเตะไลท์ล้วนเนี่ยพี่ฮัลโหลอ๋อเดี๋ยวมาแล้วนี่เป็นปีชีราขึ้นมาบ่เนี่ยแล้วฉิชูเนี่ยมันแน่มันแน่เสียกะเลยจนอยู่ว่าพี่โอ้ตะลีแลตูบาแลเอาเด้อตูบาตูบาก็ไม่อยากอยู่ล่ะมันแน่ก็ซ้ออยากพูดได้เสียกะหรือล่ะได้ล่ะเสร็จตัวไปอยู่ยาเนาะเนี่ยเนาะตุ๊ดา2แท你要变多的变多都可以这么一个帮助吧一里一里啊哎呀我的帽子看到一里了不如这样เสร็จๆไม่เอาไปเนาะอู6ออนนี่จ้ะเลยกูดีแท้มากวนแท้มาอะไรกูไม่ทั่วอุเปญเลยจ้องไล่ดูนอกตะเปียมิรู้จ้องไล่ดูเนี่ยเตะทาดินอกตะเปียกวยเป็ดตัวเลยเด้เปียเนาะจ้องไล่ดูเนี่ยอ่ะเป็ดกวยเนาะ
ဟုတ်တယ်အဲအင်းကအဲ့ကောင်ဆုံးမှုမကြီးတယ်မျက်မှန်ကြီးတော့ကမျက်မှန်နဲ့ဆိုသူနဲ့မဟုတ်ဘူးသူနဲ့ကနှစ်သုံးဘွယ်ပြီးမင်းတို့အိုင်းမေမဟုတ်ဘူးမဟုတ်ဘူးဒီကောင်ကအမှန်နဲ့ဆိုမနေ့ပြန်ဆော့မှာမယ်ဇလိုက်အခုမျက်မှန်ပြတ်တာဘောင်းနေပြဖယ်လေone three ba ပဲလေးရငခုခဲရပါသားမှာကြောက်စရာကောင်းအောင်ရိုက်တယ်ပေါ့ကြောက်စရာနဲ့တွဲကြတယ်ကပဲလေးပွားကြီးကကြောက်စရာကြီးကပါသားအောင်ကနော်ပါသားမိတယ်ဘိုင်းနိုင်လေသူကြောက်တော့တုတ်ကြတာကျွန်တော်တွေကပေါ့ဘယ်နည်းကြောက်ဟုတ်ပါတန်နဲ့ကြောက်ဟမ်ပတန်နဲ့ကြောက်ပတန်နဲ့တော့မဆိုးတော့ဟုတ်လေဘူးဒီနေ့ကြာတယ်ကြာပြီတိရောက်တယ်ကျော်ကြီးကိုလုံးဝဟောတာလုံးခေါက်ဒီလိုခေါက်ဟုတ်လေဖိုင်နိုင်တော့ငါကဟောမှာစပပံကွယ်မှာပါစပပံကွယ်လာတယ်ဟဲ့ကွယ်မှာနေဘောင်းနေပြန်နော်ညာနဲ့ဆိုရင်မတွေးရဲစရာပဲဆိုတော့ငကူကမှဘယ်အတန်ပါတယ်ဆိုမှညာနဲ့ဆိုရင်မတွေးရဲစရာဘူးညာတောင်ပြန်ကြည့်ရမယ်ဆိုတော့ဟုတ်အာဒီတို့ကိုလည်းကြည့်အဲ့လောက်ဖတ်မတော်ဘူးတော့သူတို့အချင်းကအလေတဲကြီးတော့နဲ့ဆော့သွားတဲ့ပုံစံဖြစ်သွားတယ်ပြန်ပြန်มาทิ้งซะพี่โอ้นี่ป่ะเบลี่1 3 ba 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 ha 1 3 ba တပွဲ17ပါမင်းအဲ့တော့ကိုထူးလုံနဲ့ကိုထူးတာကပတ်ကမိုးတွေအဲ့လိုထောက်မှာညွန်ကြီးပါဟုတ်ပါပါဆိုရင်เนาะအဲ့ဒါတိတယ်ကောเนาะမဟုတ်ဘူးအဖိုင်းနိုင်ပွဲကိုပြောတာပါညာလိမှာကျွန်တော်တိတယ်လေဟိုမှာရွှေကုတ်ကူမှာအဲ့ဒါကျွန်တော်တိတယ်ဒါเนาะခါကြရတိမိရိုက်နိုင်တယ်
ဟုတ်ပါဘူးရအသေးပါနော်ရှင်ကြီးနဲ့ဘွားနဲ့ရိုက်နေဘူးတော့ပြင်းတယ်ပြင်းတယ်ဘယ်လေးဘောကပါသားသူတော်တော်ပြင်းတယ်ဗျနော်ပိုက်ဘောကဖိချရင်စိုက်နေတာတော့ပြောင်းနေတာဟုတ်တယ်ဗျဒီဘောကတော်တော်ကြာမှာပါဟုတ်တယ်ကိုလက်ကြီးကိုပြန်တော့ပါပြီပြန်တော့ပါပြီဗျာเนาะကိုကျော်ကိုကျော် 3 over3 over ပဲตัวอยู่อ่ะเนาะโอ้ดีกว่าโอเคอ่ะดูว่าดีกว่า2นาทีหลอกจังมาแล้วทีละอู้กูจะ55นาทีเออแล้วโคตรดีเลย2นาทีไปจ้าอะตัวโอ้เนี่ยไล่ตัดပေါ်နေပြန်တော့တလုံးပေါက်သွားပြီ4 over ဟမ်မဆော့လို့ဘာလို့ဆော့လဲဒီဆော့လို့လေကောင်ဘာလဲတော့ပြီးတော့ဒီမဲ့ခွင်းလို့ရှိတယ်ဒါမေးအေးဆောင်းတာဘာလို့အများကြီးเนี่ยยาวอ่ะเนี่ยมาจ้ะฮะครับคุณนี่เฮ้ยมาแล้วมาล่ะพี่มาเว้ยซ้ายก็มาดูแล้วพี่มาเว้ยถูกป่ะเลยกูเนาะกูจะยี้โหเปลี่ยนก็ไปโอวะโอโอวะ
嗯，大吧？你都没电话。我知道见不得了我。没有啦，虽然叫那干那啦，我不服。那牛嘛，那。哦吧喂。快哥别抓鱼了。快多了。这波别抓鱼了。对不咯？百里路过，是不是？啊，今年的，这个开心的，我不买台的，喏。今年那一年家的，啊，就那个了。不是吧？放多了呗，喏。我真的，喏，放多给你了。啊！贝利也没来买买你的，多少家？多少家的你买你啊？你啊？
ုတလုံးတော့ပါလာပါဘူးเนาะအမပိုက်စစ်ပိုက်စစ်အများလို့ပိုက်လုံးလို့စစ်ဟုတ်လို့စစ်ဖိုက်ပါก็ได้ครับเฮ้ยเอาคนเอามาเล่นเอาเสื้อมาแล้วแม่ไอ้เสื้อมาบ่บ่าวกูดิมาณีดาจ่าดาบ่ล่ะอะกูแลกูมาเปลี่ยนนี่สิบไฟบ้างสิบไฟบ้างဘာကင်းကြီးလာကန်ရူရူရူရေသူတာဘာကင်းလေးတော့ကန်ကုန်ပြီကပလူ၁၀ကျောက်လို့ကပလူ၁၀ကျောက်တော့မျိုးရိုးမရှိတဲ့ဘာကင်းလေးပါထွက်တာနော်ဟမ်ကပလူ၁၀ကျောက်လို့အားလုံးသုံးသိအဲ့တော့ကျွန်တော်လည်းအတိအကျမသိဘူးကြာနော်ချက်ပေါက်တော့မသိမယ်ချက်ပေါက်တပည့်ဆော့ချက်ပေါက်တပည့်ပြည်ပြီနော်အဲ့ကိုမရဘူးကိုဟုတ်ကဲ့မင်္ဂလာပါเซเว่นไฟบ้าเนาะ56มินาทีเฮ ရန်ကုန်မှာပဲ39ခုမှာပဲဖြစ်မယ်ဗျာနော်ဟုတ်ပါဘူးကျွန်တော်เนี่ยစနေကြအောင်ဇော်တေးကပလူကနေရမ်းမဲ့စီးတယ်ဗျာနော်သူကနေရမ်းတယ်လို့အတက်တို့ကျတော့ဘိုးစီးတီးလို့ရှိတယ်ဆက်စက်ကျွန်တော်ကျတော့အစုံစီးတာဗျာရှိုးဝါတို့ကတော့အသာစီးတယ်ဘောင်မွေးလို့မမေးပါ
ဘူးပေါင်းသားတွေပေါင်းသားတွေနေဝင်ပြီးဘိုးတော့ပါတယ်အဲ့လိုနေမျိုးပုံလိုက်ကျွန်တော်ဘိုးကအပ်ပြီးတော့နော်7 7ပါရာလူပါဟေးဟာလေးဘောင်းလိုက်ဘူးကြောင်းဟိုပါလေအားလုံးအခုကျန်လာနော်ဘယ်ရပူဘောဘာဒီဘောဆေဘာဆေဘာကပ်ပေါ်တယ်နော်အေးဆေဘာဘရေကာကျတော့နည်းနည်းပော့တယ်ဗျာတော့နေရန်ကျတော့လေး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 စီးနေစီးရတယ်တကယ်ကျန်နေအာဖိုက်တာကတော့ဖိုက်တာကတော့ဘရေကာစီးတာများတယ်ဖိုက်တာတို့ပါတော့အသေးတို့ပါတော့ဘရေကာစီးတယ်ကျွန်တော်ကျတော့ဘရေကာကိုပော့တယ်ယောက်မမေ့ကြည့်တော့ငါ့မှာဘရေကာတရားနေရန်တရားလေကျင်းလာမကတ်တတ်တာဖက်ကကလပ်ပိုင်းစီးရပြီပြေကားရှိရလို့ပါ။ဆောင်းမှာရှိရပြီ။နေရတော့ဝင်နေတာ။ကျင်းလာမကတ်တတ်တာကျွန်တော်ချင်းကပ်ပနကနှိုင်ရနေပါ။9 5ပါ။ဟော9 6ပါ။9 6ပါ။စစ်နိုင်မကျွန်တော်စင်ကြည်စီးတယ်ဟုတ်တယ်ကိုကားတာယာပူကောင်းတာပေါ့ခုမနေ့ကပုံလိုက်တာပေါ့လူလေးရိုက်လို့ရတယ်ခေါင်းလေးပါရခေါင်းလေးဟောဦးကြောင်းလိုက်ရငါတို့ကြတော့မဟုတ်ခုံဖနှက်နဲ့ခုံဖနှက်နဲ့ခတ်တာဘယ်ငါတို့အစင်မပြေလို့ဆိုရင်ဘရော့တက်လာရင်ခုံဖနှက်နဲ့ခုတ်အောင်စစ်နိုင်မလားရာယူလာရာယူလာလောက်ကဲတိုင်းမပေါ်ဘူးမောင်းပါလားရာလိုက်စစ်နိုင်မနိုင်မလား
ပေးပါနော မများဘူးကိုညောအားတိတို့ကိုရဘေးကြီးအဲ့လောက်မထွက်သွားဘူးညောသူတို့အလဲတဲကြီးလောက်ပဲဆော့သွားတာပါလိုင်းလင်းသေးတယ်လူတွေဘူးပေးမို့ပေါ့ဘယ်မှာဝယ်လို့ရလဲဆိုတော့အဲ့ဒီအင်ဂျီယာဒီမှာတော့ကျွန်တော်တို့ကဥဆိုးစီမှာဝယ်တာပဲနော်အင်ဂျီယာဒီမှာတော့ကွဲမှာလာလာရောင်းတာဥဆိုးမော်လမြိုင်ဥဆိုးစီမှာပဲဝယ်ကြတာကျွန်တော်တို့ရောကူစုက39မှာလာရောင်းလိုက်39ကလူဆိုလို့ရှိရင်39မှာလာဝယ်လို့ရတယ်39မှာလည်းရောင်းတယ်ဥမာလည်းရောင်းတယ်ဟဲ့ဒီပွဲလဲဘေးကြီးနေပါနဲ့ဆိုရင်တော့များတယ်ဗျာနော်ไล่หมดนี่ไม่เอาไล่หมดเนี่ยกระจี้เฮ้ยกระจี้อืมเอามาดิมาปองไล่ดิแต่เนี่ยกระจี้ไล่ตาไปไล่อ่ะกูก็ไล่ไหนมาเอาสิยาดีป่ะเฮ้ยมาเลยဥဆိုဒီညနေပြန်မယ်လို့ကြားတယ်ပေါ့နော်ကျွန်တော်နောက်ရက်တွေကျသွားဝယ်လိုက်ပါရတယ်နော်နောက်တဲ့နှိပ်3 4 5ဟေးဘောင်းပြီးတော့အပါ19,000လာမယ်ဟုတ်ပါဘူးဟမ်73နဲ့ဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒီဘယ်လိုအဲ့ဒီအဲ့ဒီအဲ့ဒီ73နဲ့ပါဟုတ်19,000နဲ့နော်ဟမ်ဝယ်ရတော့ဝေးတယ်ဗျာနော်ဆောက်လေးပါရေးထားပါဝေးရတာရအောင်မပေးလိုက်တာလေကြောက်လာဥပြောင်းလို့မလာပါဘူးဗျာဝယ်မှဆင်ပြီးမယ်ကိုနော်နောက်ကြကျွန်တော်ရောင်းမယ်ဗျာအင်းကြီးကကြာပြီမှာပြန်ရောင်းပြီ ASEAN ASEAN အထည်ချုပ်မှာလဲကျွန်တော်တကယ်ချင်းကမိန်းမမန်နေဂျာဆိုတော့ကျွန်တော်ယူရောင်းမယ်ဟုတ်လွတ်သွားပြီရန်ကုန်ပြန်သွားတယ်ကိုနော်ချစ်တယ်မန်ရဟုတ်ပါတယ်ဟာဝါဒါဒီမှာအပေါ်မှာရှိနေတဲ့ပုံမှာရှိနေတဲ့လည်းပဲခြားတယ်ဘုန်းတော်ကတော့ဘယ်လေးဖွားတလုံးပေါက်သွားတယ်7 9မှာ
ရနိုင်တယ်ဗောနော9797မှာမပါဘူးရနော်တာဝန်ဆရာလေးဟေးဟိုရတဲ့တော့လိုက်တော့လိုက်ဟေးအောက်အောက်ကထပ်ပါလားနော်10 7မှာ10 7ထပ်ပါလားနော်ဘာပြောပါလဲဒီလိုကတည်းကရောက်နေတယ်ဒီလိုကတည်းကလည်းတက်တယ်တိုက်ကပြန်လာညင်းလာအားရညောင်းလာတယ်အနောက်မှာလမ်းနေရဟျူဟုတ်တယ်ချစ်တဲ့မိုင်းနိုင်ပါမယ်ရောက်ခရတော့ဘယ်လိုလဲဗျ7တက်မဟုတ်တယ်တဲပွဲဆော့မလို့ဟာဦးမှာယောဂါတစ်မျိုးပြီးတစ်မျိုးပြင်ဟုတ်တယ်လေဒီလိုတော့မျက်လုံးတစ်ခါမှမဟုတ်ဘူးဘယ်ကလာတာမှဒီမိုးစီတာနဲ့ဟာဓာတ်တော့ခရစီတာဘောအဘမမယ်ဆိုတော့အားလုံးလေးဒီနေ့ဒီအတူတူပြန်တော့ယူရနော်ဆင်းတက်ပါဘယ်လိုလဲ50 7တက်နော်အဲ့ဒါဘယ်လိုဆက်ရမှာပါဟုတ်ဘောလုံးနဲ့ဥပဒေကိုရှင်းမှတ်ပြသွားတယ်နော်ဆုံးတော့ဘုံတက်နေတာเนาะကူညီနေပါတယ်เนาะရရပါဟုတ်ကဲ့လာခဲ့ပါเนาะဟုတ်ကဲ့ကိုကမှလာလာလို့ရပါတယ်ကူလုံးအေးလာဟေးတမ်းမှာအဲ့ဒါကလိုက်ထဲမှာပြောလို့မကောင်းဘူးနော်တိုင်ထိပါတယ်နော်တန်းအိပ်ပါဟေးဒီမိကဟောရမအောင်ဒီကဲဒီကဲဒီကဲပေါ့ဘာလဲဘာလို့လဲဘာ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 လဲလက်အိပ်ပါတက်ကွေးဘNine, four, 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 four
จันนายหมないま走蘇地要翁地窺看来了吧喏就窺算了来吗？
တနာရီနဲ့18မိနစ်ရှိပါပြီเนาะပွဲရတော့ไอ้ตัวมาเราโมเนเนอยู่อ่ะเนาะเอามาเนเนไปลองมาโมกันแล้วนะอะ6ตัวนี่เลยเลยแป๊บๆได้เหรอกันแล้วอย่างนี้ตรงนี้ครับเราคุยอดิก็สปอนเซอร์ไปได้ก็อยู่บัดขึ้นไปแล้วเราก็โล่งแม้วาสนาป่าได้ตัวเนี้ยเกมนี่วานาเนี่ยป่าได้ตัวเนี่ยเลยตั้วยกซ่อนล้าเลยอ่ะเนาะอารมณ์เนี่ยอ่ะอกลงซ่อนดีจนซี้ยงน่ะแล้วหมดเนาะกะซ้าหนีจ้าลูกกะซ้าดัดนี่เลยตัวเนี่ยตั้วยกซ่อนกะซ้าโหเปล่าวะเอาไปแล้ว
တွဲအလဲပါမเลบันเทวะและที่มาไกลไล่กันကွာတော့ပေါ်ကျိုးပြီးတော့ဘူးကွာ။ဘူးကပြေတာ။အောက်ကပြေတာ။အောက်ကပြန်ပြေတာ။လက်ပါချိုးပလောက်ဟုတ်လား။လက်လေးပေးတဲ့။ဖိတ်မရှိဘူးလေ။လက်ကြည့်လား။အော်အော်လက်ပဲလက်ပဲ။လက်ပဲလို့လက်အောက်ကိုထားလို့လက်အောက်ကိုထားပြီးတော့¡Gracias!
ไปเอาซงตะลงเมဖြစ်มะล่ะกวยป่วยมาမော်လမြိုင်ဘီဂျဲကွင်းမှာတက္ကသိုလ်မျိုးပလံပါတက္ကသိုလ်ပလံနော်မျိုးပလံSo, Pagella, no? Alume!
တော့15မှတ်13မှတ်နဲ့အနိုင်ရရှိသွားခဲ့ပြီဗျာနော်အားလုံးပဲကောင်းတော့ကြည့်ရှုအားပေးကြတဲ့ညီကုန်းများလည်းအားလုံးကျေးဇူးများကြီးတင်ပါတယ်